ဟိုက်ချစ်ရတဲ့ VV Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့အော်တိုဘာလာ17ရက်နေ့ညပိုင်းသတင်းကောင်းတွေကိုကျွန်တော်စပြီးတော့တင်ဆက်ပေးပါရမယ်ခင်ဗျာဒီညမှာကျွန်တော်တင်ဆက်ပေးချင်တဲ့သတင်းကောင်းတွေကတော့တရရဲ့လေးကျေးရေးလေးရဲ့တစဉ်ပြည့်ကြတယ်ပို့နော်အဲမောင်းငယ်စစ်ခွေးရမသေးသေးလို့ကျွန်တော်တို့သေသွားအောင်စောင့်ကြည့်နေပါတယ်လို့ကိုယ်လေးပြန်ကြပြီးတော့ငါတို့အစဉ်ညညောင်းစောင့်နေဒီကောင်ပြီးသူရတယ်ငါတို့တိုက်ထုတ်မယ်နော်ခေါင်းစဉ်ကိုတတ်ပြောမယ်အမျိုးသားညညို့ရေးဒါရတာတပေါင်းသူကြားကြလားဆိုရကျေးလာကြည့်ကြည့်နော်ငါချက်မယ်နော်ဒါပဲတံမိုးထားလို့ယူတာနော်အဲဘုเจ้าချက်လားအသက်ကြီးနေပြီကနေရတယ်နော်ကျောင်းကြီးအဲ့ဒါမင်းတို့ရဲ့နော်ဟာစတန်ဒတ်အာမေကြီးအစ်သားကြီးဟုတ်လားကြည့်ရပြုတ်ကိုကြည့်ရောကွာကျွန်ဆုပ်တဲ့တရက်စီပါလားသူ့ရဲ့ဆိုင်ကိုလေးပြစ်သေးတယ်နော်အဟာရပြတ်ဆုပ်ပြတ်တက်ဒါအသက်ကြီးတဲ့လူမျိုးတို့ဒီရောက်ပေါက်လာမေးကြည့်အေးကတော့သူ့နဲ့အဝေးကြီးနေသာတပလေညာကဆိုတာပြောပါเออตู่บ้าไก่โหไม่อยากหรอกไก่จิ๊กไก่เองเอก็ตู่โกเปลี่ยนไก่น่ะเว้ยค้าบ่สิบาเลยเอโกเลเวตั้วหญิโลเอก็ตี้ยงเงบาโกเปลี่ยนหญิไล่เยญะเยตองเลตั้วไหนมาเลยเอโกเฮ้กองเนี่ยซิมไตเนี่ยรอยัดสุบิตั้วเปียวโลเอก็ป๊อกพ่อจี้ไปไลน์นี่โกผุไล่บิเปลี่ยนเมร่อโลเปียวลาแกเยบะเน่หลบเลยဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးလိုရီတိုရှင်သတင်းငါးပုံးနဲ့ကျွန်တော်စလိုက်မယ်နော်သတင်းကောင်းလေးတွေဖြစ်ပါတယ်ပင်လယ်ဘူးမြို့သိမ်းတိုက်ပွဲတွေစစ်ကောင်စီကအင်အား800နီးပါးအသုံးပြုပြီး290နီးပါးမျိုးစာဖြစ်သွားခဲ့တယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်ဒီမှာဆိုရင်တော့အတိအကျပါနော်ရေးထားတာအများကြီးရှိပါတယ်အဲ့တော့တော်တော်များများပါနော်စစ်ကောင်စီကလည်းအင်အားတွေ800လောက်တော့အသုံးပြုထားတယ်ဆိုတော့တွေ့ရတယ်နော်အဲ့ဒီမှာဆိုရင်ပေါ့နော်စစ်တပ်ဘက်က90လောက်ကတည်ဆုံသွားပြီးတော့အလင်းဝင်သူနဲ့စစ်တုံးပန်း150လောက်ဖမ်းဆီးရရှိတယ်လို့သတင်းရရှိတယ်ပေါ့နော်ဒါအပြင်စစ်ကောင်စီတပ်ဖွဲ့ဝင်295ဦးပျောက်ဆုံးဆိုပြီးတော့သတင်းထွက်လာလဲတွေ့ရတယ်ပေါ့နော်အဲ့တော့တကယ်ပဲစဉ်းစားစရာတစ်ခုပေါ့နော်295ဦးပျောက်ဆုံးဆိုတော့ဘယ်လိုပျောက်သွားလဲတော့မသိပေါ့နော်အသက်ပျောက်တာလားဘယ်လိုပျောက်တာလဲတော့မသိဘူးဒါပေမဲ့ပျောက်ဆုံးစင်းထဲမှာထည့်ထားတယ်ပေါ့နော်ဘာပြောစစ်တုံးပန်းမဟုတ်ရင်ပြီးတာပဲလေနော်စစ်တုံးပန်းဆိုကျွေးနေအောင်ပေါ့နော်ဟုတ်ကဲ့ကျွန်တော်တို့သတင်းတစ်ပုဒ်ကတော့ဖြူးမြို့နယ်ညောင်ပင်သာရွာရှိရဲစခန်းနဲ့ဘုံကြီးချောင်းတို့၌တက်ဆွဲထားသောစစ်ကောင်စီတပ်သားများကို drone နဲ့ဘုံကျဲတိုက်ခိုက်မှုစစ်တပ်ဘက်က6ဦးမွေးငါဖြစ်သွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်သတင်းကောင်းပါပဲနော်နောက်ထပ်သတင်းတစ်ပုဒ်ကတော့ရေနံချောင်းမြို့နယ်အတွင်းပြည်သူ့ဝန်ပစ္စည်းများကိုလှည့်လည်ခိုးယူလူရဲနေသောစစ်တပ်စစ်ချောင်းကိုမိုင်းဆွဲတိုက်ခိုက်မှုစစ်သား9ဦးမြေဩဇာဖြစ်သွားတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်ကဲသတင်းကောင်းနေတာတော်တော်များနေပြီနော်နောက်ထပ်သတင်းကောင်းလေးတစ်ပုဒ်ကတော့တူညီစံတပ်9ရဲ့အတိုင်းဆက်လက်လှုပ်ဆောင်မည်ဟုအာဆီယံကောင်းဆောင်များစုံဖြတ်အဲ့ဒီမှာစစ်ကောင်းဆောင်နဲ့၎င်း၏နိုင်ငံရေးကြီးဝင်ကြီးများကိုလာမိထိပ်သီးညီလာခံနဲ့အစည်းအဝေးများတွင်ဆက်လက်ပိတ်ပင်မယ်ဆိုတဲ့သတင်းပဲဖြစ်ပါရနော်ဒီတစ်ခါမှာတော့ဒီစစ်ကောင်စီဘက်ကပေါ့နော်မင်းအောင်လိုင်အချမ်းဖက်မင်းအောင်လိုင်ရဲ့လူတစ်ယောက်ကသွားတက်တယ်ဒါပေမဲ့နောက်နေ့တင်မှာတော့မရတော့ဘူးဆိုတဲ့အနေထားရှိပါရနော်ဟုတ်ကဲ့ကျွန်တော်တို့ဒီနေ့မှာတော့ပေါ့နော်တော်တော်လေး hope နေတာကတော့ဗာလဲဆိုတော့ဒီနောက်ခါငါမောင်းတော့ပဲပါပေါ့နော်ရဟင်းဒဇင်းပြစ်ကြတယ်ဆိုတဲ့သတင်းပဲဖြစ်ပါရနော်အဲ့ဒီသတင်းနဲ့ပတ်သက်ပြီး online မှာပြန့်နေတဲ့ video လေးကျွန်တော်တို့အတူတူကြည့်လာအောင်နော်ဒီနေ့မောင်တို့နာခါခါငါကိုရက်ခါလာပို့တဲ့စစ်တပ်ရဲ့လေးကျေးရေးလေးရဲ့ဒဇင်ပြည့်ကြတယ်ပို့နော်အဲမောင်နဲ့စစ်ခွေးရမသေးသေးလို့ကျွန်တော်တို့သေသွားအောင်စောင့်ကြည့်နေပါတယ်လို့သူတို့မသေးသေးလို့နော်ခဏနေသေးတော့မှတဲ့ဒီမှာတော့ဗီဒီယိုဖိုင်းတော့တော်တော်လေးပြန့်နေတယ်တွေ့ရပါနော်မောင်တို့နာခါငါကိုရက်ခါလာပို့တဲ့စစ်လေးရင်လို့တော့ပြောတယ်ပေါ့နော်အဲ့တော့အမရင်မောင်လင်းရင်မောင်လည်းလို့မသေးသေးလို့ကျော်သားတွေကအားလုံးဝိုင်းဝန်းပြီးတော့စောင့်ကြည့်ပြီးနေကြတယ်ပေါ့နော်အဲ့တော့ဘလိုပဲဖြစ်ဖြစ်ပေါ့နော်သူတို့ဘလိုပဲပြက်ကြပြက်ကြလီရင်နေပြက်ကြမယ်ဆိုရင်တော့ပြည်သူလူထုကတော့တော်တော်လေးဝမ်းသာတာဖြစ်ပါရဲ့နော်လီရင်နဲ့လေဒီနေ့မှာဆိုရင်ဘုံကျဲတာနေရာတိုင်းကိုဘုံကျဲနေတာတွေ့ရပါရဲ့နော်အာမရီယာမှာဆိုရင်လီရင်ဘုံကျဲမှုကြောင့်အကြီးကျယ်ပေါ့နော်ပြည်သူတွေတော်တော်များထိခိုက်သွားတယ်လို့သတင်းကြားရတယ်နော်အဲ့တော့ကျွန်တော်ဒီရက်ပိုင်းမှာတကယ်ပဲသတင်းကောင်းဖြစ်တဲ့ဒီပင်လယ်ဘူးမြို့နယ်ပတ်သက်ပြီးရတဲ့အောင်ပွဲရပါနော်တကယ်ပဲလေးစားဖို့လည်းကောင်းပါတယ်ပေါ့နော်တကယ်လည်းထိုက်တန်ပါရဲ့နော်အဲ့ဒီပင်လယ်ဘူးတိုက်ပွဲမှာပေါ့နော်စစ်ကောင်စီတပ်သားတွေကဘလောက်ထိမခံနိုင်တော့လို့ပေါ့နော်တော်လိုင်းတတားရဲ့ထိုးစစ်ကိုမခံနိုင်တော့လို့သူတို့တွေကနောက်ဆုတ်ဖို့ကိုတော်လိုင်းတတားရဲ့စီမှာခွင့်တောင်းခဲ့ရတယ်ဆိုတဲ့တင်းကိုတင်ဆက်ထားတဲ့ဗီဒီယိုလေးကျွန်တော်နောက်ထောင်ကြည့်အောင်နော်အဲ့ထပ်ပိုင်းကပင်လယ်ဘူးမြို့ကိုလက်မလွတ်ရဖို့စစ်ကောင်စီကလေကြောင်းကနေပြင်းထန်ခုခံခဲ့ပေမဲ့မြို့သိမ်းတိုက်ပွဲနှစ်လာနီးပါးအကြာအော်တိုဘာလ10ရက်နေ့မှာတော့တော်လိုင်းတပ်ပေါင်းစုကမြို့ကိုပြီးသက်သိမ်းပိုက်နိုင်ခဲ့ပါတယ်အထိနာပြီးရိတ်ခါပြက်လက်သွားတဲ့စစ်ကောင်စီရဲ့မြေပြင်တပ်ဖွဲ့ဝင်တွေဟာလက်နက်ချပြီးတော့မြို့ကနေစုခွာခွင့်ပြုဖို့အော်တိုဘာလ9ရက်နေ့ညကခွင့်တောင်းခဲ့တာကိုတော်လိုင်းတက်တွေကခွင့်ပြုပေးလိုက်ရကနေအော်တိုဘာလ10ရက်နေ့မနက်ပိုင်းမှာတော့ပင်လယ်ဘူးမြို့ကိုလုံးစုံသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လက်နက်အလက်400ကျော်ရရှိခဲ့တယ်လို့ဗိမ်းမြူတွေကိုပါသိမ်းဆီးရရှိခဲ့တယ်လို့ပင်လယ်ဘူးမြို့သိမ်းတိုက်ပွဲပြီးနောက်တစ်ရက်ကျအော်တိုဘာလ9ရက်နေ့မှာစကိုင်းတိုင်းပြည်သူ့ကာကွယ်ရေးအဖွဲ့ပကဖကသတင်းထုတ်ပြန်ပါတယ်ဒါ
ာပြင်မျိုးသိန်းတိုက်ပွဲအတွင်းမှာစစ်ကူလာတဲ့စစ်ကြောင်းတစ်ခုလုံးကိုချိန်မုံနိုင်ခဲ့သလိုစစ်တုံးပန်းအများပြားကိုလည်းဖမ်းဆီးထိန်းသိမ်းထားတယ်လို့စကိုင်းတိုင်းပတ်ခါပတ်ကထုတ်ပြန်ထားပါတယ်ကလေးတပေါင်းစုဟာပြီးခဲ့တဲ့ဩဂုတ်လလောက်ကလေးကတိလေးမျိုးလက်တည်းတိုက်ခိုက်ခဲ့တာဖြစ်ပြီးနှစ်လနီးပါးကြာတော်လိုင်းတက်တရဲ့ထိုးစစ်ကိုရင်ဆိုင်ခဲ့ရတဲ့စစ်ကောင်စီတပ်သားအများပြားဟာလက်နက်ချစုတ်ခွာခွင့်တောင်းလာတဲ့ကြောင့်လက်နက်အားလုံးထားခဲ့ခိုင်းပြီးဝင်းတုံမျိုးကိုစုတ်ခွာခွင့်ပြုခဲ့တယ်လို့လည်းသိရပါတယ်ကဲလက်နက်ထားရမှာသူတို့စုတ်ခွာခိုင်းတဲ့အနေအထားရှိပါရဲ့နော်အဲ့တော့ဒီမှာလက်နက်တွေရထားမနေပါဘူးဒါ့အပြင်ဒီပင်လယ်ဘူးမျိုးကဒီတော်လိုင်းတက်တစ်ဖွဲ့ရတယ်နော်ဘယ်လောက်ထိအရေးပါလဲဆိုတာကိုပြပြထားတယ်အဲဘွေးစင်ရောရဲ့ဗီဒီယိုလည်းချက်တော့ကြည့်အောင်နော်စစ်ကောင်စီအနေနဲ့ကတော့ဒီပင်လယ်ဘူးကိုအလွယ်တကူလက်လွတ်လူတဲ့ပုံစံမပေါ်ပါဘူးဘာလို့လဲဆိုတော့ဆော်လီယာပြောတယ်လို့ပေါ့နော်ကျွန်တော်တို့ချင်းစကိုင်းမကွေးဘက်ထိဒါဝင်လာနိုင်မဲ့လမ်းကြောင်းအပေါက်တစ်ပေါက်ဖြစ်နေတာဖြစ်တဲ့အတွက်ဖြစ်ပါတယ်ခင်ဗျာစီအတွက်ဒီပင်လယ်ဘူးကိုဒါတို့လက်လွတ်လိုက်ရမယ်ဆိုရင်ကျွန်တော်တို့ calling တုံးကလိုပဲပေါ့နော်အဲဒီမြောက်ပိုင်းကနေဆင်းလာမဲ့အဖွဲတွေရောကျွန်တော်အရှေ့မြောက်ဘက်ကနေဝင်လာမဲ့အဖွဲတွေရောအတွက်အဲတို့အတွက်ခံစစ်လမ်းကြောင်းပေါ့နော်ခံစစ်လမ်းကြောင်းကျိုးပြတ်သွားပြီလို့ပဲပြောရမှာဖြစ်ပါတယ်အာဆီယံ2တနမနေ့ UNG အပါဝင်တော်လိုင်းအင်အားစုများတွေ့ဆုံခဲ့တော့မြန်မာပြည်ဆွေးနွေးပွဲကိုအာဆီယံခေါင်းဆောင်များကအတိအမှတ်ပြုလိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ခေတ်တက်မှာဘလို့တင်ဆက်ထားလဲတစ်ချက်နောက်ကြည့်အောင်နော်အာဆီယံအထူးတနမနေ့ UNG အပါဝင်တော်လိုင်းရေးအင်အားစုတွေတွေ့ဆုံခဲ့တဲ့မြန်မာပြည်ဆွေးနွေးပွဲကိုအာဆီယံခေါင်းဆောင်တွေကအတိအမှတ်ပြုလိုက်တယ်လို့အာဆီယံကနေတရားဝင်ထုတ်ပြန်လိုက်ပြီးမြန်မာစစ်ခေါင်းဆောင်မဲအွန်လိုင်းကိုတော့အာဆီယံထိပ်သီးအစည်းအဝေးပွဲတွေတက်ခွင့်မပေးဘဲအဆင့်နှိမ့်ချပြီးကိုစားပြုတဲ့သူကိုယ်တော်တက်ခွင့်ပေးထားတယ်လို့သိရပါတယ်အခု2024ခုနှစ်အောက်တိုဘာလဇန်ပိုင်းကပဲအင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာမြန်မာနိုင်ငံဆိုင်ရာအာဆီယံအထူးတနမန်နဲ့အယူဂျီပါဝင်တော်လိုင်းအင်အားစုတွေတွေ့ဆုံခဲ့တဲ့မြမရေးဆွေးနွေးပွဲကိုအာဆီယံခေါင်းဆောင်တွေကအတိအမှတ်ပြုလိုက်ကြတယ်လို့အာဆီယံကနေအောက်တိုဘာလ9ရက်နေ့မှာပဲတရားဝင်ထုတ်ပြန်ထားပါတယ်အဲ့ဒီအတွက်သတင်းကောင်းနော်လာမယ့်ဒီဇင်ဘာလမှာထိုင်းနိုင်ငံအတွင်းမြမရေးအလွတ်တဘောအစည်းအဝေးထပ်မံကျင်းပသွားမှာဖြစ်ပြီးအာဆီယံနိုင်ငံတွေပုံမပါဝင်လာမယ်လို့လည်းမျှော်မှန်းထားတယ်လို့အာဆီယံရဲ့ထုတ်ပြန်ချက်ထဲမှာဆိုထားပါတယ်ဒါအပြင်မြန်မာနိုင်ငံရဲ့အကြက်တဲကိုအာဆီယံဘုံသဘောတူညီချက်5ရက်နဲ့အညီငြိမ်းချမ်းစွာဖြေရှင်းဖို့ကိုလည်းအာဆီယံခေါင်းဆောင်တွေကလာအိုနိုင်ငံမှာကျင်းပနေတဲ့ထိပ်သီးအစည်းအဝေးအတွင်းဆုံးဖြတ်သဘောတူထားကြပြီးမြန်မာရေးမှာအင်အားစုအသီးသီးအားလုံးပါဝင်တဲ့တွေ့ဆုံဆွေးနွေးရေးကိုအကောင့်ထည့်ဖော်ဖို့ကိုလည်းအာဆီယံခေါင်းဆောင်တွေကတိုက်တွန်းထားတယ်လို့သိရပါတယ်မြန်မာစစ်တပ်ကတော့ဆန္ဒသိမ်းပြီး2လအကြာ2021ခုနှစ်ဧပြီလမှာပဲအာဆီယံခေါင်းဆောင်တွေရဲ့ဘုံသဘောတူညီမှု5ရက်ကိုအတည်ပြုခဲ့ပြီးတဲ့နောက်အကြမ်းဖက်မှုတွေရက်စဲဖို့နဲ့အားလုံးပါဝင်တဲ့နိုင်ငံရေးဆွေးနွေးဖို့အာဆီယံကနေစစ်ကောင်စီကိုအကြိမ်ကြိမ်တိုက်တွန်းခဲ့ပြီးပဲအခု၄နှစ်ကျော်ကြာတဲ့အထိမိသည့်တိုးတက်မှုမှမရှိခဲ့ဘူးလို့လည်းသိရပါတယ်။အဲ့ဒီအတွက်အာဆီယံကနေမြန်မာနိုင်ငံကစစ်ကောင်ဆောင်မဲအွန်လိုင်းကိုအာဆီယံထိပ်သီးအစည်းအဝေးပွဲတွေတက်ခွင့်မပေးဘဲအဆင့်နှိမ့်ချပြီးစစ်ကောင်စီတပ်ဖွဲ့ဝင်မဟုတ်တဲ့ကိုစားပြုသူကိုသာတက်ခွင့်ပေးထားတယ်လို့လည်းသိရပါတယ်ခင်ဗျ။ကဲဟယ်လိုနော်တဖက်မှာတော့မကွေးတိုင်းမင်းတုံမြို့နယ်အတွင်းမှာစစ်ကြောင်းထိုးနေတဲ့အကြမ်းဖက်စစ်ကောင်စီတပ်ကကျေးရွာ၅ရွာကိုဝင်ရောက်စီးနင်းပြီးငွေကျပ်300,000ကျော်တန်ဖိုးရှိတဲ့ပြည်သူပိုင်ပစ္စည်းတွေအပါအဝင်ထမိန်တွေကိုပါခိုးယူသွားကြတယ်ကဲဗျာနော်ထမိန်တွေပါခိုးယူသွားတယ်ထမိန်ပါလို့ပို့လေခေါင်းကြီးတို့အေးလို့မင်းတုံမြို့နယ်ပကပတောင်းရရအကုန်ယူတာနော်အကြမ်းဖက်စစ်ကောင်စီတပ်ကအော်တိုဘာလလာဇန်မိုင်းကစပြီးမင်းတုံမြို့နယ်အတွင်းမှာစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေဟာကြောက်ဖြားလဲတိုင်တာတမင်ကတုတ်ခုံတိုင်နဲ့မြုံဝခြေရွာတွေကိုဝင်ရောက်စီးနင်းခဲ့တယ်ဆိုပါတယ်အဲ့ဒီလိုစစ်ကောင်စီတပ်စစ်ကြောင်းတွေဟာခြေရွာတွေကိုဝင်ရောက်စီးနင်းတဲ့အချိန်ငွေကျပ်300,000ကျော်တန်ဖိုးရှိတဲ့ပြည်သူပိုင်ရွှေငွေတွေနဲ့တန်ဖိုးရှိပစ္စည်းတွေကိုလူရက်သွားယုံနေမှာကအမျိုးသမီးဝတ်ထမိန်တွေကိုပါခိုးယူသွားကြတယ်လို့မင်းတို့မြို့နယ်ပကပတာဝန်ကကိုပါဟင်းကပြောထားပါတယ်ခင်ဗျာဟုတ်ပြီကျွန်တော်တို့ကြည့်ရမှာကတော့ဟုတ်တယ်မြတ်တင်ဆက်ထားတဲ့အကြောင်းလေးပေါ့နော်တကယ်ပဲကောင်းပါတယ်နော်အခုနိုင်ငံရဲ့အခြေအနေတွေပေါ့နော်ကျွန်တော်မြန်မာနိုင်ငံရဲ့အခြေအနေကဒီအမေရိကန်နဲ့တရုတ်ရဲ့ဂျာတန်မှာဘယ်လောက်ထိရောက်နေပြီလဲဆိုတာပေါ့နော်အဲ့ဒါကိုဒီဘင်္ဂလားဒေ့ရှ်နဲ့နှိုင်းယှဉ်ပြီးပြောထားတာရှိပါတယ်နော်အဲ့တော့ဘင်္ဂလားဒေ့ရှ်ဝီဂျီဒီထွက်ပြေးသွားတဲ့ရှိတ်ဟာစီနာတို့ကလည်းဒီအမေရိကန်ကသူတို့ကိုဘယ်လိုမျိုးညှိနှိုင်းမှုတွေရှိလဲပြီးတော့ဒီခုရေခင်းကတော်တော်လေးကိုပေါ့နော်ဒီအမေရိကန်နဲ့တရုတ်ဂျာတန်မှာမြန်မာပြည်ကအခြေအနေကဘယ်လောက်ထိရောက်နေပြီလဲဆိုတာကိုသုံးသပ်တင်ပြထားလေးနားထောင်ကောင်းပါနော်ချက်နားထောင်ကြည့်လာအဝါမီလိခ်ပါတီရဲ့ဥက္ကဋ္ဌလည်းဖြစ်တဲ့ရှိတ်ခါစီနာဆိုတာကိုသတိပြုဖို့လိုပါတယ်။သူ့ပါတီအပါအဝင်မဟာမိတ်ပါတီ14ခုရဲ့အစည်းအဝေးမှာပြောသွားတာပါ။ Daily Star သတင်းစာကစတင်ရေးသားပြီးတော့သတင်းစာအများပြားကဆက်လက်ရေးသားခဲ့ကြပါတယ်။ရှိတ်ခါစီနာပြောတာကအဲ့ဒီလောက်တည်းမကပါဘူး။လူပြူတယောက်ကသူ့ကိုကမ်းလှမ်းနေတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံထဲမှာနိုင်ငံခြားတိုင်းပြည်ကြီးရဲ့စစ်လေတပ်အခြေစိုက်စခန်းတစ်ခုတီထောင်ခွင့်ပေးပယ်ဆိုရင်ရွေးကောက်ပွဲကိုလွယ်လွယ်ကူကူနဲ့သိကြပေါ့နိုင်ရစေရမယ်လို့
အာမခံချက်ပေးပြီးတော့တန်းလန်းတယ်လို့ဆိုပါတယ်။တိုင်းပြည်နာမည်မပြောပေမဲ့ဒါလည်းအမေရိကန်ကိုပဲပြောတာလို့လူအများကသဘောပေါက်ကြပါတယ်။ဒါကကျမတို့တိုင်းပြည်တပြည်တည်းကိုပဲပြစ်မှတ်ထားတယ်လို့ရုပ်တရက်ထင်စရာရှိပါတယ်။မဟုတ်ပါဘူး။နောက်ထပ်ဘယ်နိုင်ငံကိုပြစ်မှတ်ထားနေလဲဆိုတာကျမသိပါတယ်လို့သူကဆိုပါတယ်။ရှင်းပါတယ်။သူပြောချင်တာကမြန်မာနိုင်ငံမှာဒီလိုစစ်အခြေစိုက်လေးတဲ့စကန်တစ်ခုကိုဘင်္ဂလားဒေ့ရှ်နိုင်ငံထဲမှာထူထောင်ဝင်ပေးလိုက်မယ်ဆိုလို့ရှိရင်သူ့မှာဘာပြဿနာမှရှိတော့မှာမဟုတ်ဘူးလို့ဆိုကြောင်းလဲစိတ်ခါစင်ကထုတ်ပြောပါတယ်ဘင်္ဂလားဒေ့ရှ်တိုက်ခိုက်အုပ်စုဟာအဲ့ဒီပြည်ပနိုင်ငံနဲ့ပူးပေါင်းကြက်စီနေကြောင်းလဲသူကဆွဆွဲပါတယ်မေလာမှာအဲ့ဒီစကားကိုသူထုတ်ဖို့ပြောကြခဲ့ပြီးတော့အောက်ကုတ်လာတဲ့မှာသူရာထူးကပြုတ်ကျသွားပါတယ်အိန္ဒိယနိုင်ငံနဲ့အထီထွက်ပြေးရပါတယ်အမေရိကန်နဲ့နှိစက်တဲ့မိုဟာမက်ယူနုစ်လက်ထဲအနာရောက်သွားပါတယ်ဘင်္ဂလားဒေ့ရှ်ပိုင်းနဲ့စိတ်မာတင်ကျွန်းကိုအမေရိကန်တို့တိတ်လိုချင်ကြောင်းဘင်္ဂလားဒေ့ရှ်ခေါင်းဆောင်အဆက်ဆက်ကပြောကြကြဘူးပါတယ်။အဲ့ဒီစိတ်မာတင်ကျွန်းဟာရခိုင်ပြည်နယ်အလဲတန်ရှုံနဲ့ကပ်ရက်ပါ။ဒါရင်းနဲ့ပတ်သက်ပြီးတော့တရုတ်ကမစိုးရိမ်ပဲမနေပါဘူး။ယူကရိန်းမှာဘာဖြစ်ခဲ့တယ်လဲ။ယူကရိန်းအဖြစ်အပျက်ကိုပြန်စစ်ဆေးကြည့်ရင်တရုတ်ဘာကြောင့်စိုးရိမ်တယ်လဲဆိုတာသဘောပေါက်နိုင်ကြပါလိမ့်မယ်။ယူကရိန်းမှာရုရှားလိုလာတဲ့အစိုးရကိုဆန္ဒပြပွဲတွေနဲ့ဖျောက်ချပြီးတော့အမေရိကန်လိုလာတဲ့အစိုးရတက်လာပါတယ်။အဲ့ဒီအစိုးရအသက်မှာဒုတိယသဘောဆက်တုံးကနာဇီကျူးကျော်မှုအတွေ့ဂျာမန်နာဇီတွေနဲ့ပေါင်းကွယ်မှုတွေယူကရိန်းနာဇီတွေလည်းပါဝင်နေပါတယ်။အဲ့ဒီနာဇီကျူးကျော်မှုကြောင့်ရုရှားလူမျိုးတန်း30တေချေခဲ့ပါတယ်။အမေရိကန်လိုလာတဲ့အမေရိကန်နဲ့နှိစက်တဲ့အစိုးရယူကရိန်းမှာတက်လာပြီးတော့မကြခင်မှာပဲနေတိုစစ်အခြေစိုက်စခန်းတိစောက်ဖို့ခြေလှမ်းပြင်လာပါတယ်။နိုင်ငံကြီးတနိုင်ငံရဲ့အနားမှာတခြားနိုင်ငံကြီးတနိုင်ငံရဲ့စစ်အခြေစိုက်စခန်းလာဆောက်မှာကိုဘယ်နိုင်ငံကမှလက်မခံပါဘူး။အမေရိကန်လည်းလက်မခံပါဘူး။ကျူဘာမှာဆိုဗီယက်ခရုရှက်ကတိုက်ချင်းပြစ်ဒုံးစခန်းဖွင့်ဖို့လုပ်တဲ့အတွက်ကြောင့်တတိယကမ္ဘာစစ်ဖြစ်လို့နေပါဖြစ်ခဲ့ရမှုပါတယ်။အခုဘင်္ဂလားဒေ့ရှ်ဖြစ်စဉ်ကယူကရိန်းဖြစ်စဉ်နဲ့အလွန်ဆင်တူနေပါတယ်။ဒါကိုတရုတ်ကစိုးရိမ်ပါတယ်။ရှိတ်ခါစင်ကပြောတဲ့အထက်မှာရခိုင်လက်ပါပါတယ်။ရခိုင်ကိုကြည့်ရင်တရုတ်အနေနဲ့ရီးစားလူလူဦးနှုကြွက်ခတ်ဆိုသလိုဆက်ဆက်ခါသွားပါလိမ့်မယ်။ကြောက်ဖြူရင်နဲ့စိတ်ကန်းနဲ့အမွာပိုက်လိုင်းဟာတရုတ်အတွက်အသက်ပါ။ဒီကမ္ဘာလုံးမှာရှိတဲ့ရေနံနဲ့တန်းငွေတွေဟာအမွာပိုက်လိုင်းကနေတဆင့်တရုတ်ပြည်ထဲကိုသွေတန်းပို့ဆောင်နေတယ်ဆိုတာကျွန်တော်တို့မြန်မာပြည်သူတွေလည်းသိပြီးသားပါ။ရခိုင်ကိုသာလက်လွတ်ရတယ်တရုတ်ဟာသူ့ခြေတစ်ဖက်လက်တစ်ဖက်ကိုအဖြတ်ခံရသလောက်ကဲ။တရုတ်အညာနော်။ဘင်္ဂလားဒေ့ရှ်မှာပဲဖြစ်ဖြစ်မြန်မာမှာပဲဖြစ်ဖြစ်အမေရိကန်နေတိုစစ်အခြေစိုက်စခန်းဖွင့်ရင်ဘင်္ဂလားဒေ့ရှ်တို့မြန်မာတို့ဟာဒုတိယယူကရိန်းဖြစ်သွားပါလိမ့်မယ်။မြန်မာအမည်ပေါ်မှာသာအမေရိကန်နဲ့တရုတ်စစ်ဖြစ်လာရင်မြန်မာနိုင်ငံဟာနောက်နှစ်ပေါင်း900လောက်အထိနယ်လန်ပြန်ထူဖို့ခက်သွားပါလိမ့်မယ်။နှစ်ပေါင်း900နော်။မြန်မာအမျိုးသမီးတွေအကုန်ဖာဖြစ်ကုန်ပါလိမ့်မယ်။မြန်မာပြည်သူအားလုံးဟာပြာပုံတွေကခွေးပေါ်ကရောက်သွားပါလိမ့်မယ်။မြန်မာပြည်ထဲမှာစစ်ဖြစ်နေရင်အမေရိကန်ဝင်ဖို့အကြောင်းပြချက်ရသွားလိမ့်မယ်။မြန်မာပြည်တွင်းစစ်ဆက်ဖြစ်နေရင်ကြာနေခက်တော့မယ်လို့တရုတ်ကအတွေးပေါက်လာပါတယ်။စစ်ကောင်စီကိုတိုက်နေတဲ့မြောက်ပိုင်းညီနောင်တွေကိုအားပေးနေတယ်လို့ယူဆရတဲ့တရုတ်ဟာချက်ချင်းကငယ်ကွေ့ကွေ့သွားပါတယ်။ဝိုင်းကြီးဟာဗိုလ်ချုပ်မင်းအောင်လှိုင်ကိုတွတ်တွေ့ပြီးတရုတ်ဟာမြန်မာနိုင်ငံရဲ့လွတ်လပ်မှုအချုပ်အာဏာပိုက်ဆိုင်မှုနိုင်ငံတသားတည်းတစုတစည်းတည်းဖြစ်မှုနိုင်ငံမပြုတ်ပွဲပဲနိုင်ငံပိုင်နဲ့ပြည်စုံမှုအတွက်ကာကွယ်ထိန်းသိမ်းနေတာကိုထောက်ခံကြောင်းပြောခဲ့ပါတယ်။ရှင်းရှင်းလေးပါတရုတ်ဘာပြောနေလဲဆိုတာသိရှင်းပါတယ်နောက်ခံပထဝီနိုင်ငံရေးနဲ့ဆက်ဆက်ကြည့်လိုက်ရင်တရုတ်ဘာပြောနေလဲဆိုတာအားလုံးကွက်ကွက်ကွင်းကွင်းမြင်နိုင်ပါပြီနောက်ထပ်သူတို့ပြောတဲ့စီးသုံးစီးဆိုတာနဲ့ထပ်ဖြည့်ကြည့်လိုက်ပါပိုပြည့်စုံသွားပါလိမ့်မယ်စီးသုံးစီးကဘာတွေလဲဆိုတော့ပြည်တွင်းစစ်မဖြစ်ရဘူးအာဆီယံနဲ့မကင်းကွာရဘူးပြည်ပအင်အားစုတွေစိတ်မဝင်ရဘူးဆိုတာတွေပါဝန်ကြီးလာတော့ဗိုလ်ချုပ်မင်းအောင်လှိုင်ကပြောပါလိမ့်မယ်ကျွန်တော်တို့နိုင်ငံမပြိုကွဲချင်ပါဘူးဒါပေမဲ့ကိုကန့်ကိုကြောက်နေရပါတယ်လို့တိုင်လိုက်ပုံရပါတယ်အဲ့တော့ဝန်ကြီးကဘာမှမပူနဲ့တူတာဝန်ထားလို့ပြောခဲ့ပုံရပါတယ်အဲ့ဒီနောက်ပိုင်းမှာတော့ TNLA စစ်မတပ်ရဆိုတဲ့စာထွက်လာပါတယ်ကိုကန့်ကိုဖြတ်ငါးဖြတ်ဖြတ်တယ်ဆိုတာဖြစ်လာပါတယ်ဝါနဲ့တရုတ်ရဲ့တိတ်ကြောက်အစည်းအဝေးမှတ်တမ်းထွက်လာပါတယ်ဒီနေရာမှာသတိထားစရာတစ်ချက်ကတိုက်အားသိပ်ကောင်းတဲ့ AA အကြောင်းတော့တခွန်းမှပြောမသွားပါဘူးဆိတ်ခါစီနာရဲ့လူပြူကြီးကပြောသွားတယ် The offer came from a white man ဆိုတဲ့ဇလန်းနဲ့ချိတ်ဆက်စဉ်းစားကြည့်လိုက်ရင်အေးအကြောင်းဘာလို့မပါတယ်လဲဆိုတာကိုလည်းသဘောပေါက်ကြမှာပါ။ဝါကိုကန့်ပလောင်ဆိုတာတွေကသူနဲ့နယ်နိမိတ်ချင်းထိစပ်နေကြတဲ့သူတွေပါ။သူစီကလျှက်စစ်မိရေအစားတော့လောင်စားစီအကုန်မိကိုနေကြတဲ့သူတွေပါ။အေးကတော့သူနဲ့အဝေးကြီးမိသားတပလေညာကဆိုတာမျိုးပါ။အေးကိုသူသွားကင်လို့မရပါဘူး။ကင်ချင်းကင်ရင်အေးကသူ့ကိုပြန်ကင်တာပဲခါဖို့ရှိပါတယ်။အေးကိုလည်းပဲသွားညှစ်လို့အေးကတရုတ်ငယ်ပါကိုပြန်ညှစ်လိုက်ရင်မျက်ရည်တောင်လဲသွားနိုင်ပါတယ်။ကဲလောက်တယ်နော်။အေးကိုဟိတ်ကောင်နေစစ်မတိုက်နဲ့တော့ရက်ဆိုပြီးသွားပြောလို့အေးကပေါ့ဖို့ကြီးပိုက်လိုက်တွေကိုဖြုတ်လိုက်ပြီးပြန်မေတော့လို့ပြောလာခဲ့ရယ်ဘယ်နဲ့လုပ်မလဲရခိုင်ပြည်ကိုအခုမအားလာမထိနိုင်တော့ပါဘူးအေးကထိထားတာဆိုတာတရုတ်မတိပဲမနေပါဘူးသဘောမပေါက်လို့လည်းမရပါဘူးတရုတ်အနေနဲ့ဘယ်သူတွေကို
kaya ame, berdua itu teh ame sura itu titi caca, tuhapa bawa bila bah. Enyu jigo Amerika ni lulu, tambah lagi taka. Amerika ni ngah pire dolar gu junelo jibeh, hau bau. Enyu jia nengah ye dua kor, liberal dua kor sura dia gua titi bila bah. Ayo wa, main lah, kuga pelang noha, tulu dia lu dia gua tambah bah. Tulu taksi jenu cima abe me, tulu bu taksi jenu lemu gu ni me lu sumpah tahu ya bah. Kecik gua kanta nabe tu teh culu ya me lu tuhapa bah. ก็เช่นว่าเนี่ยในเมื่อเช่นที่จะเนี่ยตุ้มเนี่ยมันกินอะไรไม่แม่ก็เช่นว่าอเมริกันก็ดูแลได้ทุกสุดาทุกตีไว้เอ๊ะก็มีเอาไปยินเอาเนี่ยมาไม่ได้พิจารณาด้วยตุ้มลูกพี่ก็พิจารณาไม่แม่ตุ้มชกกันอยู่มีอาวุธทุกท่าไว้ประมาณพี่ก็เสียหน้าเช่นสั่งเนี่ยตัวแรงยืดด้วยอันนี้เรื่องสังคมมือสีหลานนี่ไปไปจังเลยสุดาเดี๋ยวสับเป็นมือยออเมริกันสับเป็นมือยอสีนี่ลูกว่าอัตชั่นเสียจริงๆก็ตุ้มลูกก็ลูกลูกคนนี่ไปเดี๋ยวก็
ဲ့ K3C အပါဝင် PDF တွေကိုသူတို့လူလို့သဘောထားပါတယ်ကျန်တဲ့လူတွေကိုတော့အထူးသဖြင့်မြောက်ပိုင်းညီနောင်တို့ကိုတော့တရုတ်ရဲ့လူလို့သူတို့ကသဘောထားပါတယ်ဒါကအထက်ဆရာကြီးတွေကသူ့လူပို့လူခွဲနေတာပါသူတို့ခွဲတိုင်းကျွန်တော်တို့ကွဲလို့မဖြစ်ပါဘူးဒေါ်လာရေးအဖွဲ့တွေထဲမှာ Pro American Pro တရုတ်ဆိုပြီးတော့ပွဲထွက်သွားရင်ဒီဒေါ်လာရေးမုတ်ချရှုံးမှလိမ့်မယ်ကဲဒါကတော့ဦးသိမ်းမြေသုံးသက်ချက်လေးဖြစ်ပါတော့ရန်ကောင်းပါနော်ဒေါ်လာရေးခြေနေရတော်တော်လေးကိုပေါ့နော်ပို့ပြီးတော့ဒီနိုင်ငံတကာမြစ်လို့လဲမျက်စိကြပြီးမှတော့တောက်ချိနေတဲ့အနေထားမှာရှိလာပြီပေါ့နော်အဲ့တော့ဒီလိုအခြေအနေမှာတော့ဘာပဲပြောနော်ဒီမြောက်ပိုင်းဖွဲ့တွေကအခုချိန်မှာတရုတ်စကားနားထောင်နေရပြီနော်အဲ့တော့တရုတ်စကားနားမထောင်ရင်လည်း AA နဲ့ပူးပေါင်းတာမျိုးတစ်ခုခုဖြစ်လာတယ်ဒီဒေါ်လာရေးဖွဲ့နဲ့ပူးပေါင်းတာမျိုးဖြစ်လာတယ်ဆိုတော့ဒီ AA ရဲ့အချိုးအကွေ့ကတော်တော်လေးကိုလှပပြီးမှမြန်မြန်လေးကိုဒေါ်လာရေးပြီးဆုံးသွားမယ့်အနေထားမှာရှိနေပါတယ်နော်အဲ့တော့လောလောဆယ်မှာတော့ TLN နဲ့ MNDA ကတော့ဒီတရုတ်ရဲ့ဒီထိန်းချုပ်မှုအောက်မှာတွားနေတယ်ဆိုတော့မြင်ရပါတယ်ပေါ့နော်သူတို့ထုတ်တဲ့စာတွေကိုကြည့်ပြီးမှအဲ့တော့ဒီရဲ့အပေါ်မှာအဲဘယ်လိုမျိုးဆက်ပြီးအပြောင်းအလဲဖြစ်လာမှာဆိုတော့ကျွန်တော်စောင့်ပြီးကြည့်ရမှာဖြစ်ပါတယ်နော်အဲ့တော့ဒီဘယ်လဲဘယ်ဟိုဘူးလေးလဲဝက်လဲပဲတော့အကူစိတ်ဝင်စားတော့ဘောက48ခုနှစ်ခုနှစ်အေဗီလာ16ရက်နေ့ဒဲသမီးကန်ချမချင်းနေမလိုက်မဟုတ်ဆိုးလဲရအောင်တားကောင်ဖြစ်တယ်ဒီကပြကပြဆန်းဆန်းပြောနေတာမျိုးအခုမရောက်နိုင်ကြည့်လိုက်ဆန်းဆန်းအာမီတားကောင်ဖြစ်သွားပြီဟမ်တားကောင်ဖြစ်သွားပြီကိုကကွယ်ဖို့နော်ကိုဒီတာကိုကကွယ်ဖို့အတွက်အားလုံးတို့ပြင်းလုံးကိုပို့မရှိတော့တော့ပတ်တာမကြောက်ဘူးတော့ကချင်းမဇက်ကဘုံရှိအဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဗောနအညာမှာလဲဒီဒီရဲဘော်ကပြဗောနသူတို့တွေဒီအမျိုးသားညီညွတ်ရေးတိုင်းရင်းသားတပေါင်းစုဖွဲ့ဖို့သူတို့လုပ်နေကြဗောနအဲ့တိုင်းရင်းသားတပေါင်းစုသာဖွဲ့တယ်နေဆိုရင်တော့ဒီတော်လန်ရေးချိုးကွေတော်တော်ကြီးကိုပြောင်းလဲသွားမှာဖြစ်ပါတယ်နော်အခုချိန်မှာတော့တရုတ်ရဲ့လက်အောက်ကိုရောက်နေပြီမဲ့ဒီဒီအညာမှာဗောနဒီစီးလုံးပြီးတော့ဒီလိုမျိုးတပေါင်းစုဖွဲ့နိုင်နေဆိုရင်တော့ဒီတရုတ်ရဲ့ PR တွေတော်တော်ရော့သွားမှာအခြေအနေမှာရှိပါတယ်နော်အဲ့တော့ရဲဘော်ကပဲပြောထားတဲ့စကားလေးတစ်ချက်နားထောင်ကြည့်အောင်နော် Citizen Justice နောက်ပြည်သူဆိုတာတက်လာပြီမင်းတို့ဘာသာနေမင်းတို့ဘယ်လောက်စားရမလဲဒီစီးလေးအခုလိုချင်တာဘယ်တသားနဲ့လုပ်ပါလဲတန်တရားဆိုတာပြန်လာရင်လေသည်ဖြင့်ကန်းချမချင်းနေမလိုက်ရင်မဟုတ်ဆိုးလဲရအောင်တားကောင်ဖြစ်တယ်နော်မဟုတ်ဆိုးလဲတားကောင်ဖြစ်တယ်လေးကပြားကပြားစံစံပြောနေတာမျိုးအခုမရောက်နိုင်ကြည့်လိုက်စနတ်အာမီတားကောင်ဖြစ်သွားပြီဟမ်တားကောင်ဖြစ်သွားပြီတွေ့လားစနတ်အာမီကမ္ဘာအဆင့်36အခုတားကောင်ဖြစ်သွားပြီမင်းတို့တုံပြီးအောင်မှာကားနဲ့ဖြစ်သွားပြီတွေ့လားတိုင်းသားတွေအောက်မှာကားနဲ့ဖြစ်လာအခုကြောက်လို့ကမ္ဘာအလဲမှာနိုင်ငံအိန္ဒိယနိုင်ငံအိန္ဒိယနိုင်ငံအိန္ဒိယဘယ်လိုလဲခွေးကလောက်သားနိုင်ငံဒီအပ်ဒီမလို့ရတယ်ဟုတ်တယ်အဲ့လိုပြည်သူတွေကနိုင်ငံဒီနဲ့သွားတည်တာမင်းတို့ပဲအချိုးစည်းပါးကိုခြေခံပြီးတော့မှစောက်ယူတယ်အဲ့ထောက်ခတဲ့ကောင်တွေလည်းမင်းတို့ကောင်တွေချင်းချင်းမြင့်တယ်မှဆိုတော့အညာမှာဆိုတော့မင်းတို့ချင်းချင်းမြင့်တဲ့ကန်ထားအောင်ရှိတယ်မင်းတို့ပြေးမလို့အားကြောင့်မလို့လေးကပြပြောရလဲများသွားပြီအခုအကြံဉာဏ်ပေးတယ်ပြင်းပြတဲ့ပြည်လေးကိုကျေးဇူးတင်တယ်အဲ့မညီညွတ်ခြင်းအကြောင်းကိုလေးကပြနေလိုက်ပြီးတော့မှအပြည်သူရမရပတရားဆိုတဲ့ညီညွတ်ဖို့လေးကပြတရားဟောခဲ့တာလေးကပြဟောပြောခွင့်ညီလုတ်ခဲ့တဲ့ click ကလေးကို5မိနစ်လောက်ရှိတယ်အဲ့ဒါလေးစောင့်ကြည့်လိုက်အဲ့ဒါလေးကြည့်ပြီးတော့မှဒီအမျိုးတွေကဘာပြောရမလဲဆိုရင်ဒီမျိုးသားညီညွတ်ရေးတိုင်းသားတပ်ပေါင်းသူအစိုးရဖြစ်တဲ့မဖြစ်တဲ့ဒီကအမျိုးတွေဖြစ်တဲ့ဆိုရင်ပြည်သူတွေကိုဖြစ်တဲ့ဆိုတဲ့အကြောင်းလေးကပြပြည်သူစီကနေဆန္ဒယူမယ်ပြည်သူတွေအားလုံးစီကနေပြီးတော့မှသဘောထားကိုယူပြီးတော့မှအခုလေးကပြတောင်းဆိုနေတာ reform မလုပ်ရင်မျိုးသားညီညွတ်ရေးအစိုးရကို reform မလုပ်ဘူးဆိုရင်စကိုင်းမကွေးမန္တလေးအညာတပြင်းလုံးလေးကပြဥဆောင်ပြီးဆန္ဒထုတ်ဖို့အကြမ်းမဖက်တဲ့နေနဲ့လေးကပြနံပါတ်၁ဆန္ဒထုတ်ဖို့ဒီညညရေးကိုလေးကပြတိဆောက်เนาะငါတို့စိတ်မတခုထွက်တာနဲ့ပြည်ပြေးပြင်းမဲ့ကောင်းမကြောက်လည်းသိတာလက်နဲ့ကငါတို့နဲ့အတူတိုင်းသားတွေအားလုံးထဲမှာလက်နဲ့မင်းတို့နိုင်ငံသားကဘာရှိတာမို့မင်းတို့ခက်နဲ့ချုံဆက်တော့ကံကွယ်မရှိတဲ့နိုင်ငံတွေအများကြီးပဲမင်းတို့စောက်နေတော့မင်းတို့စောက်ယူနေပြည်ပြေးတဲ့အစိုးရ
မင်းကမ်းရအောင်နေခဲ့တယ်ဥနုခေတ္တကပြောပဲနော်ပတ္တာဆဆိုရအောင်လားနော် SCGUB အောင်လားရအောင်စောက်ယူရည်မင်းတို့နိုင်ငံသားတွေဂျင်းတွေတွေးတယ်အညာသားတွေမင်းတို့တွေးသားမှာဒီကမ်းလည်းတက်ပြောမယ်နော်အညာသားတွေပါတီကပိုက်ဆောင်ပါတီကပိုက်ဆောင်လို့ပြီးတော့မင်းတို့ခွန်ကောက်ရော့ဒါတွေမင်းတို့စားဒါတွေမင်းတို့ယူငါတို့အကာကွယ်ရအောင်မြောက်ပြင်ပေးနေတာမတိုက်တဲ့ရင်းနေရမတိုက်ဘူးသိတယ်မတိုက်တဲ့ပြည်ကမတိုက်ဘူးအဲ့ဒီအကျိုးစီးပွားပေါ်အခြေခံပြီးတော့မှမင်းတို့မျောမနေနဲ့မင်းတို့စင်သေးစီးတဲ့ကြီးမိုက်ဖြစ်မယ်ထွားဆင်းရှင်တဲ့ဓာတ်တွေမှာပြည်သူနှလုံးမသိမ့်ကျုံရင်မင်းတို့ဓာတ်တော်လဲကျွေလန်လဲမင်းတို့ခွေကုန်မယ်နော်မင်းတို့ကပိုက်ဆောင်လုပ်ပြီးတော့လူမိုက်ငားနေတာအဲ့ကောင်တွေပြည်ပြေးနေစိတ်မတခုထွက်တာနဲ့ပြည်ပြေးနေဖြစ်မှာငါတို့ညီညွတ်ပြလိုက်ငါတို့ညီညွတ်ရင်အရာမရောက်လည်းမကလို့တရုတ်မင်းလူရဲ့တန်းတော်တော့အကုန်ဝင်လာခဲ့ငါတို့ဘီယန်နာပြည်သူလို့ငါတို့ညီညွတ်မယ်ဒါကြောင့်မလို့အညာတပြည်လုံးကရှိတဲ့ပြည်သူတွေလေးကသာပြောမယ်အားလုံးပလဲမောင်ကိစ္စကိုကြည့်လိုက်ပလဲမောင်ရဲ့နင်နာဆုံးရှုံးမှုကိုကြည့်လိုက်တော့ငါတို့ကကာကွယ်ပေးစရာမရောက်လိုက်လည်းမရှိဘူး MOD လည်းမရှိဘူး NUG လည်းမရှိဘူးငါတို့ကငါတို့ချင်းချင်းပဲကာကွယ်မှာငါတို့ပြည်သူချင်းချင်းပဲလက်ဝါးချင်းရိုက်ပြီးကာကွယ်မှာငါတို့ရွာတွေငါတို့နေသားတွေငါတို့ကာကွယ်ပါရအောင်လို့အားလုံးတုံပြီးပြန်ကြိုင်တော့တော့တရုတ်ပြည်ကောင်တာပြန်ဖို့အစီအစဉ်ငါတို့ခွန်တိုးလေးပြန်ကြိုင်တလုံးလေးပြန်ကြိုင်ပြီးတော့ငါတို့အစီအစဉ်ညီညွတ်အောင်စောင့်နေဒီကောင်ကိုပြည်သူအားနဲ့ငါတို့တိုက်ထုတ်မယ်နော်ခေါင်းစဉ်ကိုတက်ပြောမယ်အမျိုးသားညီညွတ်ရေးတိုင်းသားတပ်ပေါင်းစုကြားကြလားအစိုးရကဲကျွန်တော်နောက်ဆုံးမှာတော့ standard army အစ်စ်နေကိုပြောပြထားတယ်ကိုစီးရဲ့ view တစ်ချက်လောက်ကြည့်ကြအောင်နော်ကဲစပြီအပေါ်မှာမနေရောက်ကြနေလားဒါ standard army နော်ဟာဟာမပစပစံဖြတ်ကြပြီအဲ့ဒါအေးလားအေးပေါ်ကြပစံပေးပေးဟာလားမမအစ်စ်ကလေးတော့မစိုးဘူးလို့ရငါကြာလိုက်မနော်ဟုတ်ကြပါစမ်းတိုင်းသားတွေဆမ်းလို့ယူတာနော်တန်ကျေးလာကြည့်ကြည့်နော်ငါချက်မနော်ဒါပဲတန်မိုးထားလို့ယူတာနော်အဲဘူကြောက်ချက်လာအသက်ကြီးနေပြီဘာလို့လာတိုက်တယ်ဖျားကုန်းမှာပြက်တော့ပြန်လှည့်ပြေးတဲ့လူတွေဟာလားအေးရှင်းဖျားကုန်းမှာပြန်လှည့်ပြေးသွားတဲ့ဟာလားအခုဒီခါတက်တာပဲနားရောက်သွားတယ်ဖះကောင်ရောက်တော့မလားဖះကောင်ရောက်မှပြန်လှည့်ပြေးလာတာဟုတ်လားအော်ထိုင်ထိုင်ထိုင်ကဲနေရတယ်နော်ကြောင်ကြီးအဲ့ဒါမင်းတို့ရဲ့နော်စတန်ဒတ်အာမီကြီးကစစ်သားကြီးတွေဟုတ်လားကြည့်ရောရုပ်ကိုကြည့်ရောကွာကျွန်ဆုပ်တဲ့တရက်စီကတော့သူ့ရဲ့စာရင်မင်းဖြစ်သေးတယ်နော်အဟာရပြတ်ဆုပ်ပြတ်တက်ဒါအတက်ကြီးတဲ့သူတို့ဒီရုပ်ပေါက်လာမေးကြည့်ဟင်ငယ်ရွယ်တဲ့သူတွေပြည့်လိုက်အကုန်လုံးဆုပ်ပြတ်တက်နေနော်ဘလောက်ကျင်းတာကိုကောင်းလဲစဉ်းစားကြည့်အဲ့တော့စစ်သားတွေအနေနဲ့လဲလေကိုစစ်တားလေးဖြစ်ဖြစ်ရဲတွေပဲဖြစ်ဖြစ်ဒီစစ်သားမိသားစုအတိုင်းဝိုင်းတွေပဲဖြစ်ဖြစ်ကျွန်တော်တို့အာနာဖီဆန်တို့မရပါဘူးဆိုတဲ့ဇကားအောက်မှာဘဝတွေကိုလက်ထုတ်မတင်အာနာဖီဆန်တို့မရရင်ရတဲ့ဒီလမ်းရှိတယ်ဗျာနောက်ဆုံးဒီမှာတကယ်ခေါင်းမာနေတာဘဲကောင်းနဲ့ရှင်းလိုက်ကောရှင်းနေတာဟာယူမရှင်းကိုပဲတိမ်ပါလေအခုဒီပိုးကြီးကထားတယ်အမကြီးလူပီသားတို့နော်ကိုဘက်ကတောင်းနေရဘလောက်ပဲဒေါနာထွက်ပြီလူချင်းလူလိုမြင်ရတယ်အခုကြည့်နော်ဒါကိုလေးဆိုရင်ဒါတကယ်တူပြစ်နေတာမနှဲတော့ဘူးနော်ခွေးပေါင်းဒါပေမဲ့ကြည့်ဇကားပြောလာဟိုအာနာလူပီတာနာနဲ့လူမပီတာနာဘာပွားလဲဆိုတာအဲ့ဒါအဲ့တော့ခင်ဗျားတို့စစ်တပ်အတိုင်းဝိုင်းနေနဲ့အကိုကတော့တကယ်မင်းအောင်နိုင်ဘက်ကအပြတ်တက်ပါနေတဲ့ခွေးမျိုးဆိုရင်တော့မပြောဘူးပေါ့တကယ်အမှန်တရားကိုတည်တယ်အခုဒီခွေးကြီးလိုမျိုးပေါ့လုံးဝအာနာဖီဆန်လို့မရဘူးအာနာဖီဆန်လို့မရတာဘာလို့ကြောက်လဲအဲ့ဒီထဲမှာရှိတဲ့အကောင်ကြီးကဘဲကောင်းတယ်ဘဲကောင်းချိုးရင်ဘလို့ဖြစ်နိုင်လောက်ပလိုက်ပေါ့ရှင်းနေတဲ့ဟာကြီးကိုအတေခံပြီးတော့ဘာလို့တိုက်မလဲဒီလိုကောင်မျိုးအတက်တက်ပြီးတော့အတက်ပေးသွားတော့မှကြံမိခဲ့တဲ့လောကကြီးတို့မြင့်မြတ်သေးတယ်ဗျာဒီလိုကောင်မျိုးဒီလိုစစ်တိုက်မဲ့ကောင်မျိုးတွေကြောက်အခုဒီအဖိုးကြီးတက်ရင်မှပါတဲ့တော့ဘယူဟာမှုတက်ရင်မှုဒီဗျူဟာမှုကြောင့်ဒီတန်ရင်မှုကြောင့်တိုက်နေရတယ်ဆိုလို့ရှိရင်အဲ့ဒီဗျူဟာမှုတန်ရင်မှုကိုရှင်းမလိုက်တာနဲ့အဲ့ဒီတန်ရင်မှာရှိတဲ့လူတွေအားလုံးကစင်ပတိုက်ကြတယ်အညက်ခံနေတာနဲ့အေးစိတ်တုံမှန်းဖြစ်နေတော့တန်းမှာဆိုတာအသက်ဘေးအန္တရာယ်လွတ်မှာနေလို့ရအောင်အဲ့လိုမဟုတ်ဘဲနဲ့အသက်ပေးပြီးတိုက်တော့အခုဒီပိုးကြီးဆိုမသေးလို့ကန်ကောင်းတာလေတန်ဖက်လာဟုတ်တယ်မလားဒါကြောင့်မလို့ပြက်သားရမယ်အချင်းတန်ပါပြီကျွန်တော်တို့တွေဆက်ရင်းစရာမလိုတော့ဘူးအကြောက်တရားတွေနဲ့မချောက်ချားပါနဲ့နော်တော်လိုင်းနဲ့ပတ်သက်လို့ချောက်ချားနေလို့မရဘူးဟုတ်တယ်ကြောက်ပြန်လဲရမယ်ချင်းနော်ကျွန်တော်တို့ကထောက်ချားနေကြမယ်ဆိုလို့ရှိရင်တော့သူတို့လုတ်တဲ့အောက်မှာပဲကျွန်တော်တို့ဘဝတက်မှာပဲလက်ကလေးနည်းနည်းသူလုတ်ခွင့်ဝင်လေးကြတာအပြင်ဘာမှအကျိုးမရှိပါဘူးဟုတ်တယ်လောလောဆယ်မင်းအောင်နိုင်ပြီဒါသူအောင်ပြေဆုံးအာနာတိန်ပြီးမှအောင်ပြေဆုံးနောက်ထပ်အစ်ထပ်ပြီးတော့လုတ်နေတဲ့ run နေတဲ့နိုင်ငံရဲ့စီးပွားရေးဘလောက်ဖြစ်သွားပြီလဲခင်သီးတက်မွန်စီးပွားရေးဘလောက်ဖြစ်သွားပြီလဲလက်ရှိမြန်မာနိုင်ငံမှာရှိတဲ့စီးပွားရေးလုပ်ငန်းမှတ်တမ်းများမင်းအောင်နိုင်ပြီဒါသူနဲ့ကင်းတဲ့အလုပ်ကြီးကြီးမားမားစီးပွားရေးထဲမှာရှိသေးလားတခုမှမတင်တော့ကာချုပ်လက်တူပဲအာနာယူတယ်နော်နာစကဥက္ကဋ္ဌလည်းတူပဲအာဏာယူတယ်တမထအကြီးလည်းတူပဲအာဏာယူတယ်အဲ့တော့ခင်ဗျားတို့စစ်တပ်ထဲမှာမင်းအောင်နိုင်တော့စောက်သုံးကြတယ်မရှိတော့လို့ဒါတွေကိုကြည့်ပြီဒါတွေကြည့်ချင်းအားနဲ့ဒီလူကနော်မဲဆန္ဒမဲရုပ်ကပွဲကိုအကြောင်းပြပြီးတော့သူအာဏာယူလို့အာဏာတိန်းတာလား
ြင်းနေတယ်ဖြေတာဟုတ်တယ်မလားကိုရဲကတာတာဆောင်မြင်မအောင်အတုပါကိုကြည့်ဒါလောက်ဖိနှိပ်ပြစ်နေတဲ့ခက်မှာတော့ပင်နေဝစ်ပြီးတော့ကားတန်းဆိုင်ကတန်းမြို့မှာအကုန်ပြစ်သွားတယ်ဟုတ်တယ်အဲ့ဒါလူတွေရင်ထဲဘာရှိလို့ဒီချင်းချင်းလေးကမဲဖို့လဲဆိုအဲ့ဒီလူတွေဖက်လာတာအကြောင်းမရှိဘူးနေဝင်းဘလို့သေးလဲစောမောင်ဘလို့သေးလဲနေဝင်းချင်းနေကြည့်လိုက်ဒီဘက်ကလူတွေသေးတာတိုင်းပြည်လုံးတကမာလုံးဘလို့ဝမ်းနဲ့ပူသွေးကြတယ်အဲ့လိုမျိုးနိုင်ရှင်ပြီးကြည့်လေဗျာငါနေတဲ့ဘက်အမှန်ငါနေတဲ့ဘက်ကဟုတ်ဒီကောင်နေပြည်သူဘာပြောပြောစစ်တပ်ပေးတဲ့အမိတ်ကိုနာခံရမယ်ဆိုတဲ့နော်တလိဆန်ဝါထားတလိဆန်အတွေးတွေကိုလက်ထွက်ကြပါတော့အပြောင်းလဲလေးတစ်ခုကိုလက်ရှိစစ်ဘုံကျုပ်တွေကလုပ်လိုက်မယ်ဆိုတိုင်းပြည်ကချက်ချင်းအေးချမ်းပြီးတော့စစ်တပ်ကစစ်တမ်းလေးရမှာနေဟုတ်တယ်မလားပြည်သူရွေးချယ်အာဏာတည်ပြည်သူရှင်မှာတက်ရောက်ရှင်းနေပြီဒါလို့ဘဝမျိုးမလိုချင်ကြဘူးလားဘာကြောင့်ငြိမ်းချမ်းတဲ့ဘဝကိုမလိုချင်ကြတာလဲအတိတ်ကအတွေးမယ်ဆိုအများကြီးပါစစ်တပ်ထောက်ခံတဲ့ဖက်ချမ်းမှာလည်းအတိတ်ကပြည့်ဝတဲ့လူရှိပါတယ်နော်ဒါကြောင့်မို့လို့ကြည့်ပါဒါရီယာတံဝင်ကယူစရာတွေလောလောဆယ်တော့ဘိုးချုပ်ဇော်မင်းထွန်းတူတေတယ်ကြားရတာလေအဲ့လိုမျိုးလက်ခုပ်ပြီးကြားဟုတ်တယ်မလားအေးအဲ့ဒါကိုကြည့်သိလားကဲဒါတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်တကယ်ပဲမှန်ပါတယ်နော်အခုချိန်မှာတော့ဒီတနက်ပြောင်းပြန်လှည့်ရမယ့်အချိန်ဖြစ်ပါတယ်နော်ဒီကြောက်လို့လော့ရတယ်ဆိုတဲ့အစဉ်ကြီးမျိုးကတော့ပေးမယ့်အချိန်မဟုတ်တော့ဘူးနော်တော်လိုင်းလည်းတော်တော်ကြာခဲ့ပြီပြည်သူလူထုတွေကအားလုံးပေါ့နော်စစ်တပ်ဖက်ကဒီဘက်မှာအားလုံးကထိခိုက်နေတာမှုတွေတော်တော်များနေပြီနော်အကျိုးမြတ်ရဆိုလို့ဒီစစ်ကောင်းဆောင်ပိုင်းတွေပဲအကျိုးမြတ်ရနေဖြစ်ပါတယ်နော်ဒီညအတွက်သတင်းဗီဒီယိုလေးကဒီလောက်ပဲဖြစ်ပါနော်စာဆုံးကြည့်ပေးသူရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေဖက်စစ်မင်းအွန်လိုင်းမိစ္ဆာမင်းအွန်လိုင်းရဲ့စစ်ကပ်ဘေးရေဘေးမုံတိုင်းဘေးဘေးအနေအပေါ်မှာကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ